တရားဟောရာကျမ်းခန်းကြီး1အငယ်1မှ9တောကြီးတွင်ပြင်ယော်ဒန်မြစ်နားတုဖမြို့တစ်ဖက်ပါရန်မြို့တောဖေလမြို့လာဗန်မြို့ဟာဇရုတ်မြို့ဒီဇဟမြို့တို့အလယ်၌မောရှေသည်ဣသရေလအမျိုးသားတို့အားဟောပြောသောစကားများကိုပြန်ရလေသည်မှာကာဒေရှဗာနာအရပ်သည်ဇိယတောင်လမ်းဖြင့်ဟောရအရပ်နှင့်17ရက်ခရီးကွာသည်မောရှေသည်ဟေရှဘုန်မြို့၌နေသောအာမောရိရှင်ဘုရင်ရှိဟုန်ကို၎င်းဧဒြိပြည်အာရှတရုတ်မြို့၌နေသောဗာရှန်ဘုရင်ဩဃကို၎င်းလုပ်ကြံပြီးမှတက္ကီ40ပြည့်ဧကာဒသမလပထမနေ့ရက်၌မောဘပြည်ယော်ဒန်မြစ်နားမှထာဝရဘုရားမှားထားတော်မူနှင့်သမျှအတိုင်းဣသရေလအမျိုးသားတို့အားဆင့်ဆို၍ဟောပြောသောတရားစကားဟုမူကားငါတို့ဘုရားသခင်ထာဝရဘုရားသည်ဟောရအရပ်၌ငါတို့အားမိန့်တော်မူသည်ကားသင်တို့သည်ကာလအချိန်စိတ်အောင်ဤတောင်၌နေကြပြီလှဲ့လေ၍ခရီးသွားကြလော့အာမောရိတောင်သို့၎င်းထိုတောင်နှင့်နီးသောအရပ်လွင်ပြင်တောင်ယိုးကျိုင်းတောင်မျက်နှာပင်လယ်နားသို့၎င်းကာနန်ပြည်လေဗနုန်တောင်ဥဖရတ်မြစ်ကြီးတိုင်အောင်၎င်းသွားကြလော့အငယ်8မှ18ထိုပြည်ကိုတင်တို့ရှေ့မှငါထားပြီးထာဝရဘုရားသည်တင်တို့အဖအာဗြဟံဣဇက်ယာကုပ်မှစ၍သူတို့အမျိုးအနွယ်အားပေးမည်ဟုကျိန်ဆိုတော်မူသောပြည်ကိုဝင်၍သိမ်းယူကြလော့ဟုမိန့်တော်မူ၏ထိုအခါတင်တို့အားငါပြောသည်ကားတင်တို့အမှုကိုငါတယောက်တည်းမထမ်းနိုင်တင်တို့၏ဘုရားသခင်ထာဝရဘုရားသည်တင်တို့ကိုများပြားစေတော်မူ၍တင်တို့သည်အရေအတွက်အားဖြင့်ကောင်းကင်ကျယ်ကဲ့သို့ယနေ့ဖြစ်ကြ၏တင်တို့အဖများ၏ဘုရားသခင်ထာဝရဘုရားသည်တင်တို့ကိုအစတထောင်အားဖြင့်များပြားစေတော်မူပါစေသောဂတိတော်ရှိသည့်အတိုင်းကောင်းချီးပေးတော်မူပါစေသောတင်တို့ပင်ပန်းခြင်းအမှုဆောင်ရွက်ခြင်းရန်တွေ့ခြင်းဝန်ကိုငါတယောက်တည်းအဘယ်သို့ထမ်းနိုင်မည်နည်းဉာဏ်ပညာနှင့်ပြည့်စုံ၍အသရေရှိသောသူတို့ကိုတင်တို့အမျိုးများထဲကရွေးပေးကြလော့သူတို့ကိုဘင်းအရာ၌ငါခန့်ထားမည်ဟုပြောဆိုလျင်တင်တို့ကကိုယ်တော်ပြောသည့်အတိုင်းပြုကောင်းပါသည်ဟုပြန်ဆိုကြ၏ထိုကြောင့်တင်တို့အမျိုးများ၌အသရေရှိသောလူကြီးပညာရှိတို့ကိုငါရွေးချယ်ပြီးလျှင်တင်တို့တွင်မင်းလုပ်ရသောသူတည်းဟုသောလူ1000အုပ်100အုပ်50အုပ်10အုပ်အကျပ်အစောအရာ၌ခံထား၏တရားသူကြီးတို့အားလည်းတင်တို့ညီကို၏အမှုတို့ကိုနားထောင်၍အမျိုးသားချင်းတရားတွေ့သည်ဖြစ်စေတပါးမျိုးသားနှင့်တွေ့သည်ဖြစ်စေတရားသဖြင့်စီရင်ကြလော့တရားအမှုကိုစီရင်သောအခါအဘယ်သူ၏မျက်နာကိုမထောက်ရလူငယ်စကားကိုလူကြီးစကားကဲ့သို့မှတ်ရမည်အဘယ်လူကိုမျှမကြောက်ရအကြောင်းမူကားတရားအမှုကိုဘုရားသခင်ပိုင်တော်မူသောကြောင့်တည်းကိုယ်တိုင်မစီရင်တတ်သောအမှုကိုငါထံမှအယူခံရမည်ငါလည်းနားထောင်မည်ဟုမှာခဲ့၏တင်တို့ပြုရသမျှသောအမှုတို့ကိုလည်းထိုအခါငါမှားထားခဲ့၏အငယ်19မှ23ငါတို့သည်ဟောရရမှထွက်သောနောက်အာမောရိတောင်သို့သွားသောလမ်းနားမှကြောက်မဲ့ဖွယ်ဖြစ်၍တင်တို့တွေ့မြင်သောတောကြီးအလယ်၌ငါတို့ဘုရားသခင်ထာဝရဘုရားမှားထားတော်မူသည့်အတိုင်းရှောက်သွား၍ကာဒေရှဗာနာအရပ်သို့ရောက်ကြ၏ထိုအခါငါကလည်းငါတို့ဘုရားသခင်ထာဝရဘုရားပေးတော်မူသောအာမောရိတောင်သို့တင်တို့သည်ရောက်ကြပြီတင်တို့ဘုရားသခင်ထာဝရဘုရားသည်ပြည်တော်ကိုတင်တို့ရှေ့မှမှားထားတော်မူပြီးတင်တို့အဖများ၏ဘုရားသခင်ထာဝရဘုရားမိန့်တော်မူသည့်အတိုင်းတက်သွား၍သိမ်းယူကြလော့မကြောက်ကြနှင့်စိတ်လည်းမပြည့်ကြနှင့်ဟုပြောဆို၏ထိုအခါတင်တို့ရှိသည်များသည်ငါထံသို့ချဉ်ကပ်၍အကျွန်ုပ်တို့ရှေ့၌လူတို့ကိုစေလွှတ်ပါမည်သူတို့သည်ထိုပြည်ကိုစူးစမ်းပြီးမှကျွန်ုပ်တို့သည်အဘယ်လမ်းသို့တွားလျင်အဘယ်မြို့သို့ရောက်ရမည်ကိုကြားပြောကြပါလိမ့်မည်ဟုလျှောက်ဆိုသောစကားကိုငါနှစ်သက်၍တင်တို့တွင်တစ်မျိုးတစ်ယောက်စီလူပေါင်းတစ်ကျိပ်နှစ်ယောက်တို့ကိုရွေးထား၏
အငယ်24မှ40ထိုသူတို့သည်တောင်ပေါ်သို့လှည့်သွား၍ဧရှကောလချိုင်းသို့ရောက်သဖြင့်စူးစမ်းကြ၏ထိုပြည်၌ရသောတည်တည်ကိုထမ်း၍ဆောင်ခဲ့လျက်ငါတို့ဖျားသခင်ထာဝရဘုရားပေးတော်မူသောပြည်သည်ကောင်းသောပြည်ဖြစ်၏ဟုကြားပြောကြတော်လဲသင်တို့သည်မသွားဘဲသင်တို့ဖျားသခင်ထာဝရဘုရား၏အမိန့်တော်ကိုဆန်လျက်ထာဝရဘုရားသည်ငါတို့ကိုမုန်း၍ဖျက်ဆီးခြင်းသောကြောင့်အာမောရိလူတို့လက်၌အပ်လိုသောငါအေဂုတုပြည်မှနှုတ်ဆောင်တော်မူသည်တကားငါတို့သည်အဘယ်သို့သွားရမည်နည်းညီကိုတို့ကထိုပြည်သားတို့သည်ငါတို့ထက်သာ၍ကြီး၏အရက်လဲသာ၍မြင့်၏မြို့လဲမိုးကောင်းကင်သို့ထိသောမြို့ရိုးလဲရှိ၏ထိုပြည်၌လဲအာနကအမျိုးသားတို့ကိုမြင်ရ၏ဟုငါတို့စိတ်ကိုဖျက်ကြပြီဟုသင်တို့သည်တဲများ၌ဆန့်ကျင်ဘက်ပြုကြ၏ထိုအခါငါကမထိတ်လန့်ကြနှင့်သူတို့ကိုမကြောက်ကြနှင့်သင်တို့ရှေ့မှကြွတော်မူသောသင်တို့၏ဘုရားသခင်ထာဝရဘုရားသည်သင်တို့မျက်မှောက်အေဂုတုပြည်၌၎င်းသင်တို့လိုက်လာသောလမ်းတစ်လျှောက်လုံးဤအရက်တိုင်အောင်အဖသည်သားကိုချီပိုက်တကဲ့သို့သင်တို့၏ဘုရားသခင်ထာဝရဘုရားသည်သင်တို့ကိုချီပိုက်တော်မူသောကျေးဇူးတော်ကိုခံရတော်၌၎င်းသင်တို့အဖို့ပြုတော်မူတကဲ့သို့သင်တို့ဘက်၌စစ်ကူတော်မူပြီဟုဆိုတော်လဲသင်တို့တဲစခန်းချရာအရက်ကိုရှာ၍သင်တို့တောလက်တန့်သောလမ်းကိုပြခြင်းငှာညအခါမိ၌၎င်းနေ့အခါမိုးတိမ်၌၎င်းသင်တို့ရှေ့မှကြွတော်မူသောသင်တို့ဘုရားသခင်ထာဝရဘုရား၏စကားတော်ကိုထိုအမှု၌သင်တို့မယုံကြပါတကားသင်တို့စကားတန်ကိုထာဝရဘုရားကြား၍အမျက်တော်ထွက်လျက်သူတို့ဘိုးဘေးတို့အားငါပေးမည်ဟုငါကျိန်ဆိုသောပြည်ကောင်းကိုယေဖုန္နာဤသားကာလက်မှတပါဤဆိုးသောလူမျိုးစုံတယောက်မျှဆက်မမြင်ရထိုသူသည်ထာဝရဘုရားနောက်တော်သို့လုံးလုံးလိုက်သောကြောင့်မြင်ရ၏သူနင်းသောပြည်ကိုသူမှဆ၍သူ၏သားမြေတို့အားငါပေးမည်ဟုကျိန်ဆိုတော်မူ၏သင်တို့အတွက်ထာဝရဘုရားသည်ငါကိုလည်းအမျက်တော်ထွက်၍သင်သည်ထိုပြည်သို့မဝင်စားရသင်လက်ထောက်နုံဤသားယောရှုသည်ဝင်စားရမည်သူသည်ဣသရေလအမျိုးသားအမွေခံစေမည်သူဖြစ်သောကြောင့်သူကိုအားပေးလော့ရန်သူလူယူရာဖြစ်မည်ဟုသင်တို့ဆိုသောသူငယ်များထိုအခါကောင်းမကောင်းကိုပိုင်းခြားမသိနိုင်သေးသောသားသမီးများတို့သည်ထိုပြည်ကိုဝင်စား၍ငါပေးသည့်အတိုင်းသိမ်းယူကြလိမ့်မည်သင်တို့မူကားလှည့်၍အေရုံပင်လမ်းဖြင့်တောသို့ခရီးသွားကြဦးလော့ဟုမိန့်တော်မူ၏အငယ်41မှ46သင်တို့ကလည်းကျွန်ုပ်တို့သည်ထာဝရဘုရားကိုပြစ်မှားမိပါပြီကျွန်ုပ်တို့ဘုရားသခင်ထာဝရဘုရားမှားထားတော်မူသမျှအတိုင်းယခုသွား၍စစ်တိုက်ပါမည်ဟုငါအားလျှောက်ဆိုလျက်လူအပေါင်းတို့သည်လက်နှင့်ဆွဲကင်လျက်တောင်ပေါ်သို့တက်ခြင်းငှာအသင့်နေကြ၏ထာဝရဘုရားကလည်းတက်၍မတိုက်ကြနှင့်သင်တို့ဘက်၌ငါမရှိတိုက်လျင်ရန်သူရှေ့မှရှုံးရကြလိမ့်မည်ဟုသင်တို့အားဆင့်ဆိုရမည်အကြောင်းငါအားမိန့်တော်မူသည့်အတိုင်းငါဆင့်ဆိုတော်လဲသင်တို့သည်နားမထောင်ထာဝရဘုရား၏အမိန့်တော်ကိုငြင်းဆန်၍ခိုင်ခံ့သောစိတ်နှင့်တောင်ပေါ်သို့တက်ကြ၏ထိုအခါတောင်ပေါ်မှရှိနှင့်သောအာမောရိအမျိုးသားတို့သည်သင်တို့တစ်ဖက်၌ထွက်လာလျက်ပြားများအုံ၍လိုက်တဲ့ကဲ့သို့သင်တို့ကိုလိုက်၍ဇိရအရဟောမာမြို့တိုင်အောင်ဖျက်ဆီးကြ၏သင်တို့သည်လည်းပြန်လာ၍ထာဝရဘုရားရှေ့တော်၌ငိုကြွေးကြ၏သို့တော်လည်းသင်တို့စကားကိုထာဝရဘုရားနားထောင်နားယူတော်မမူထိုကြောင့်ကာဒေရှအရပ်၌အရင်နေတဲ့ကဲ့သို့ကြာမြင့်စွာနေပြန်ရကြ၏ခန်းကြီးနှင့်အငယ်1မှ9တပန်ထာဝရဘုရားသည်ငါအားမိန့်တော်မူသည့်အတိုင်းငါတို့သည်လှည့်၍အေဒုံပင်လယ်လမ်းဖြင့်တောသို့ခရီးသွားလျက်ဇိရတောင်ကိုကြာမြင့်စွာလှည့်လေကြ၏ထာဝရဘုရားကလည်းသင်တို့သည်ကာလချိန်စစ်အောင်ဤတောင်ကိုလှည့်လေကြပြီတဖန်မြောက်မျက်နှာသို့သွားကြဦးလော့သင်သည်လူများတို့အားဆင့်ဆိုရမည်မှာသင်တို့၏ညီကိုဧသောအမျိုးသားတို့နေသောဇိရပြည်အနားမှသင်တို့လျှောက်သွားသောအခါသူတို့သည်ကြောက်ကြလိမ့်မည်
ထိုကြောင့်သတိပြုကြလော့သူတို့ကိုအလင်းမပြုကြနှင့်သူတို့ပြည်ကိုတင်တို့အားငါမပေးခြေနင်းရာခန့်ကိုမျှမပေးဇိယတောင်ကိုအေးသောအားငါအပိုင်ပေးပြီးတင်တို့သည်စားဖို့ရာအစာကို၎င်းတောက်ဖို့ရာရေကို၎င်းသူတို့ထံငွေနှင့်ဝယ်ရကြမည်တင်တို့ပြုလေရာ၌တင်တို့၏ဘုရားသခင်ထာဝရဘုရားသည်ကောင်းကြီးပေးတော်မူပြီးဤတောကြီး၌တင်တို့လှည့်လည်သောအကြောင်းအရာတို့ကိုသိတော်မူ၏အနှစ်40ပတ်လုံးတင်တို့၏ဘုရားသခင်ထာဝရဘုရားသည်တင်တို့နှင့်အတူရှိတော်မူသည်ဖြစ်၍တင်တို့၌ဗာမျှမလိုဟုဆင့်ဆိုရ၏အငယ်8မှ15ဇိယပြည်မှနေသောငါတို့ညီကိုအေးသောအမျိုးသားတို့အနား၌ရှောက်လျက်အေလတ်မြို့ဧဇယုန်ဂါဖာမြို့မှတွားသောလွင်ပြင်လမ်းသို့လိုက်ပြီးလျှင်တဖန်လှည့်၍မောဘတောလမ်းဖြင့်တွားကြ၏ထာဝရဘုရားကလည်းမောဘပြည်သားတို့ကိုမနှောက်ယှက်နှင့်စစ်မတိုက်နှင့်သူတို့ပြည်ကိုတင့်အားငါအပိုင်မပေးအာရပြည်ကိုလောတအမျိုးသားတို့အားငါအပိုင်ပေးပြီဟုငါအားမိန့်တော်မူ၏ရှေးကာလ၌အာနကအမျိုးသားကဲ့သို့ကြီးမြင့်များပြားသောလူအေမိန်အမျိုးသားတို့သည်ထိုပြည်မှနေကြ၏ထိုသူတို့သည်အာနကအမျိုးသားကဲ့သို့အလွန်ကြီးမားသောလူတို့အဝင်ဖြစ်သည်ကိုလူများထင်မှတ်ကြ၏တို့ရတွင်မောဘပြည်သားတို့သည်ထိုသူတို့ကိုအေမိန်ဟု၍ခေါ်ကြ၏ရှေးကာလ၌ဟောရိလူတို့သည်လည်းဇိရပြည်မှနေကြ၏ထိုသူတို့ကိုအေသောအမျိုးသားတို့သည်တုတ်တင်ပယ်ရှင်း၍သူတို့နေရာ၌နေကြ၏ထိုသူထာဝရဘုရားအပိုင်ပေးတော်မူသောပြည်ကိုဣသရေလအမျိုးသားတို့သည်ပြုရကြသည်ယခုထ၍ဇေယျချောင်းကိုကူးကြလောဟုမိန့်တော်မူသည့်အတိုင်းသင်တို့သည်ဇေယျချောင်းကိုကူးကြ၏ကာဒေရှဗာနာအရပ်သို့အရင်ရောက်သောကာလမှစ၍ဇေယျချောင်းကိုကူးသောကာလတိုင်အောင်နှစ်ပေါင်း38နှစ်လွန်သည်ထာဝရဘုရားကျိန်ဆိုတော်မူသည့်အတိုင်းအရင်စစ်သူရဲမျိုးအပေါင်းတို့သည်လူအယုံအရင်တဲကတေချီကွယ်ပြောက်ရကြ၏ထိုသူတို့မကွယ်မပြောက်မီတိုင်အောင်ထာဝရဘုရားသည်သူတို့ကိုအလုံးရင်တဲကပယ်ရှားခြင်းငှာလက်တော်ကိုဆန့်တော်မူ၏အငယ်16မှ22စစ်သူရဲအပေါင်းတို့သည်လူစုတဲကတေချီကွယ်ပြောက်ပြီးမှထာဝရဘုရားကသင်သည်မောဘပြည်အာရနယ်အလယ်၌ယနေ့လျှောက်သွားရမည်အာမုန်အမျိုးသားတို့အနီးသို့ရောက်သောအခါသူတို့ကိုမနှောက်ယှက်နှင့်အလျှင်းမပြုနှင့်အာမုန်အမျိုးသားနေသောပြည်ကိုတင့်အားငါအပိုင်မပေးထိုပြည်ကိုလောတအမျိုးသားတို့အားငါအပိုင်ပေးပြီဟုငါအားမိန့်တော်မူ၏ထိုပြည်ကိုလည်းအလွန်ကြီးမားသောသူတို့၏နေရာဖြစ်သည်ဟုလူများထင်မှတ်ကြ၏ရှေးကာလ၌ထိုသို့သောလူတို့သည်နေကြ၏သူတို့ကိုအာမုန်ပြည်သားတို့သည်ဇမ်ဇုတ်မိန်ဟူ၍ခေါ်ကြ၏ထိုလူမျိုးသည်အနာကအမျိုးသားကဲ့သို့ကြီးမြင့်များပြားသောသူဖြစ်ကြ၏သို့တော်လည်းဇိယပြည်၌နေသောအေသောအမျိုးသားရှေ့မှဟောရိလူတို့ကိုထာဝရဘုရားဖျက်ဆီးတော်မူသည်ဖြင့်သူတို့နေရာ၌အေသောအမျိုးသားတို့သည်ယနေ့တိုင်အောင်နေကြသကဲ့သို့အာမုန်အမျိုးသားရှေ့မှဇမ်ဇုံမိန်လူတို့ကိုတုတ်တင်ပယ်ရှင်းတော်မူသည်ဖြင့်သူတို့နေရာ၌အာမုန်အမျိုးသားတို့သည်နေကြ၏အငယ်23မှ29ထိုသူဟာဇရိမ်မြို့မှစ၍အဆာမြို့တိုင်အောင်နေဘူးသောအာဝိန်လူတို့ကိုကတ္တောရမြို့မှထွက်သောကတ္တောရိမ်လူတို့သည်ဖျက်ဆီး၍သူတို့နေရာ၌နေကြ၏တင်တို့သည်ထ၍ခရီးသွားသဖြင့်အာနုန်မြစ်ကိုကူးကြလော့အာမောရိအမျိုးဟေရှဘုန်ရှင်ဘုရင်ရှိဟုန်နှင့်သူ၏မြေကိုတင်တို့လက်၌ငါအပ်သောကြောင့်ထိုမြေကိုသိမ်းဆပြု၍ထိုမင်းကိုစစ်တိုက်ကြလော့မိုးကောင်းကင်အောက်၌ရှိသမျှသောလူမျိုးတို့သည်ယနေ့တင်တို့ကိုကြောက်ရွံ့ထိတ်လန့်เสียရှိမည်အကြောင်းငါပြုမည်တင်တို့၏တရင်ကိုကြား၍တုန်လှုပ်ခြင်းစိုးရိမ်ကြောက်ကြခြင်းသို့ရောက်ကြလိမ့်မည်ဟုမိန့်တော်မူ၏ငါသည်လည်းကေဒမုတ်တော်မှဟေရှဘုန်ရှင်ဘုရင်ရှိဟုန်မင်းထံသို့
တန်တမန်တို့ကိုစေလွတ်လျက်မင်းကြီး၏ပြည်အလယ်၌ကျွန်ုပ်လျှောက်သွားပါရစေမင်းလန်းသို့သာလိုက်ပါမည်လက်ရဘက်လက်ဝဲဘက်သို့မလွှဲပါအငယ်28မှ39ဇိယပြည်၌နေသောဧသောအမျိုးသားအာရပြည်၌နေသောမောဘအမျိုးသားတို့သည်ကျွန်ုပ်၌ပြုတကဲ့သို့ကျွန်ုပ်စားဖို့ရန်အစာကို၎င်းတောက်ဖို့ရာရေကို၎င်းမင်းကြီးသည်ငွေနှင့်ရောင်းပါလော့ကျွန်ုပ်တို့ဘုရားသခင်ထာဝရဘုရားပေးတော်မူသောပြည်သို့ကျွန်ုပ်သည်ယော်ဒန်မြစ်ကိုကူး၍မရောက်မီတိုင်အောင်မင်းကြီးပြည်အလယ်၌ခြေဖြင့်တွားယုံမျှတာပြုပါမည်ဟုမိတ္တဟာယစကားနှင့်ပြောဆိုတော်လဲကျွန်ုပ်တို့လျှောက်သွားရသောအခွင့်ကိုဟေရှဘုန်ရှင်ဘုရင်ရှိဟုန်မင်းသည်မပေးအကြောင်းမူကားယနေ့ထင်ရှားသည့်အတိုင်းသင်တို့၏ဘုရားသခင်ထာဝရဘုရားသည်ထိုမင်းကိုသင်တို့လက်၌အပ်ခြင်းငှာခက်ထန်သောစိတ်တော်ခိုင်မာသောနှလုံးကိုသူ၌ပေးသွင်းတော်မူ၏ထာဝရဘုရားကလည်းရှိဟုန်မင်းနှင့်သူ၏မြေကိုသင်အားငါပေးစပြု၏ထိုမြေကိုအမွေခံအံ့သောငှာသိမ်းစပြုလောဟုငါအားမိန့်တော်မူ၏ထိုအခါရှိဟုန်မင်းသည်သူ၏လူအပေါင်းတို့နှင့်တကွယာဟမြို့မှငါတို့ကိုတိုက်ခြင်းငှာထွက်လာ၏ငါတို့ဘုရားသခင်ထာဝရဘုရားသည်ထိုမင်းကိုငါတို့၌အပ်တော်မူသည်ဖြင့်သူမှဆ၍သားများလူများအပေါင်းတို့ကိုငါတို့သည်လှုပ်ကြံကြ၏ထိုအခါသူ၏မြို့ရှိသမျှတို့ကိုတိုက်ယူ၍ယောက်ျားမိန်းမသူငယ်တို့ကိုတယောက်မျှမကျွင်းစေခြင်းငှာရှင်းရှင်းဖျက်ဆီးကြ၏တိရစ္ဆာန်များမြို့ရွာ၌လက်ရဥစ္စာများကိုသာကိုဖို့သိမ်းယူကြ၏အာနုန်မြစ်နား၌ရှိသောအာရော်မြို့မှဆ၍ဂိလမြို့တိုင်အောင်မြစ်နား၌ရှိသမျှသောမြို့တို့တွင်ငါတို့မအောင်နိုင်သောမြို့တစ်မြို့မျှမရှိငါတို့ဘုရားသခင်ထာဝရဘုရားသည်အလုံးစုံတို့ကိုငါတို့၌အပ်တော်မူ၏တို့ရတွင်အာမုန်အမျိုးသားနေသောမြေရုပ်ပုတ်မြစ်နှင့်ဆိုင်သောမြေတောင်ရိုးမျိုးအစရှိသောငါတို့ဘုရားသခင်ထာဝရဘုရားမြစ်တားတော်မူသောအရာဇုံတစ်ခုကိုမျှမချင်းရကြခန်းကြီး3အငယ်1မှ9ထိုအခါငါတို့သည်လှည့်၍ဗာရှန်ပြည်သို့ခရီးသွားကြ၏ဗာရှန်ရှင်ဘုရင်ဩဃသည်လည်းမိမိလူအပေါင်းတို့နှင့်တကွဧဒြိအရပ်မှစစ်တိုက်ခြင်းငှာချီလာ၏ထာဝရဘုရားကလည်းသူကိုမကြောက်နှင့်သူနှင့်တကွသူ၏လူအပေါင်းတို့ကို၎င်းသူ့မြေကို၎င်းတစ်လက်၌ငါအပ်ပေးမည်ဟေရှဘုန်မြို့နေအာမောရိရှင်ဘုရင်ရှိဟုန်ကိုပြုတကဲ့သို့ဤမင်းကိုလည်းပြုရမည်ဟုငါအားမိန့်တော်မူ၏ထိုသို့ငါတို့ဘုရားသခင်ထာဝရဘုရားသည်ဗာရှန်ရှင်ဘုရင်ဩဃနှင့်သူ၏လူအပေါင်းတို့ကိုငါတို့လက်၌အပ်တော်မူသည်ဖြင့်တယောက်မျှမကျွင်းစေခြင်းငှာလုပ်ကြံကြ၏ထိုအခါငါတို့သည်မြို့60နှင့်ပြည့်စုံသောအာဂေါဘတိုင်ဗာရှန်ရှင်ဘုရင်ဩဃမင်း၏နိုင်ငံကိုတမြို့မျှမကျွင်းစေခြင်းငှာတိုက်ယူကြ၏ထိုမြို့ရှိသမျှတို့သည်မြင့်သောမြို့ရိုးမြို့တကားများကန့်လန့်ခြင်းများနှင့်ခိုင်ခံ့သောမြို့ဖြစ်သည်ထိုမှတပါးများစွာသောရွာတို့ကိုလည်းတိုက်ယူ၍ရှင်းရှင်းဖျက်ဆီးကြ၏ဟေရှဘုန်ရှင်ဘုရင်ရှိဟုန်ကိုပြုတကဲ့သို့အရပ်ရပ်၌ယောက်ျားမိန်းမသူငယ်တို့ကိုတုတ်တင်ပယ်ရှင်းကြ၏တိရစ္ဆာန်များမြို့ရွာ၌လက်ရဥစ္စာများရှိသမျှတို့ကိုကိုဖို့သိမ်းယူကြ၏အငယ်8မှ19ထိုအခါအာနုန်မြစ်မှဆ၍ဟေရမုန်တောင်တိုင်အောင်ယော်ဒန်မြစ်အရှေ့ဘက်၌ရှိသောမြေကိုငါတို့သည်သိမ်းယူကြ၏ဟေရမုန်တောင်ကိုဇိဒုန်လူတို့သည်ဇိရုန်ဟူ၍၎င်းအာမောရိလူတို့သည်ရှနိရဟူ၍၎င်းခေါ်ဝေါ်ကြ၏ကျိုင်း၌ရှိသမျှသောမြို့တို့နှင့်ဂိလပြည်တစ်လျှောက်လုံးဩဃမင်း၏နိုင်ငံဝင်တလကမြို့ဧဒြိမြို့တိုင်အောင်ဗာရှန်ပြည်တစ်လျှောက်လုံးကိုသိမ်းယူကြ၏အလွန်ကြီးမားသောလူမျိုးမှဆင်းသက်သောဗာရှန်ရှင်ဘုရင်ဩဃတယောက်တည်းသာကြံကျွင်း၏လူအတောင်အားဖြင့်အလျား9,000အနံ4,000ရှိသောသူ၏တန်ကရင်သည်အာမုန်ပြည်ရဗ္ဗမြို့၌ရှိသည်မဟုတ်လောထိုအခါငါတို့သိမ်းယူသောမြေကို
အာနုန်မြစ်နားတွင်ရှိသောအာရော်မြို့မှစ၍ဂိလတောင်တဝက်တိုင်အောင်မြို့များနှင့်တကွရုဗင်အမျိုးသားဂဒ်အမျိုးသားတို့အားငါပေး၏ဂိလတောင်တဝက်နှင့်ဩဃမင်းအစိုးရသောနိုင်ငံအဝင်အလွန်ကြီးမားသောလူမျိုးနေရာဟု၍ခေါ်ဝေါ်သောအာဂေါဘတိုင်းဗာရှန်ပြည်တစ်ပြည်လုံးကိုမနာရှေအမျိုးသားတဝက်အားငါပေး၏မနာရှေအမျိုးသားယာဣရသည်အာဂေါဘတိုင်းတိုင်းလုံးကိုဂေရှုရရွာမာခါရွာအထိသိမ်းယူပြီးမှယနေ့တိုင်အောင်မိမိအမိကိုလိုက်၍ဗာရှန်ဟာရုတ်ယာဣရပြည်ဟုသမုတ်လေ၏ဂိလဒ်မြို့ကိုကမာခိရအမျိုးသားတို့အားငါပေး၏ရုဗင်အမျိုးသားဂဒ်အမျိုးသားတို့အားလည်းဂိလဒ်မြို့မှအာနုန်မြစ်တိုင်အောင်မြစ်ကွေ့သောမြေနှင့်တကွအာမုန်ပြည်အပိုင်းအခြားဖြစ်သောယဗုတ်မြစ်တိုင်အောင်မြေတစ်လျှောက်လုံးကို၎င်းလွင်ပြင်နှင့်တကွယော်ဒန်မြစ်နားဂင်နေတရက်အရပ်မှလွင်ပြင်နှင့်ဆိုင်သောတောတုံအိုင်အရှိအာဆုတ်ပိတခါမြို့တိုင်အောင်မြေတစ်လျှောက်လုံးကို၎င်းငါပေး၏အငယ်18မှ22ထိုအခါငါကတင်တို့၏ဘုရားသခင်ထာဝရဘုရားသည်ဤမြေကိုတင်တို့အားအပိုင်ပေးတော်မူပြီးတို့ရတွင်စစ်တိုက်တတ်သောသူအပေါင်းတို့သည်လက်နက်ကိုကင်၍တင်တို့ညီကိုဣသရေလမျိုးသားတို့ရှေ့မှကူးသွားရကြမည်ထာဝရဘုရားသည်တင်တို့အားချမ်းသာပေးတော်မူသည်နှီးတူညီကိုတို့အားပေးတော်မမူမီတိုင်အောင်၎င်းယော်ဒန်မြစ်တစ်ဖက်၌တင်တို့ဘုရားသခင်ထာဝရဘုရားပေးတော်မူသောမြေကိုသူတို့သည်မသိမ်းမယူမီတိုင်အောင်၎င်းတင်တို့မယားသားသူငယ်များတိရစ္ဆာန်များတို့သည်ငါပေးသောမြို့တို့၌နေရကြမည်တင်တို့တွင်တိရစ္ဆာန်များစွာရှိသည်ကိုငါသိ၏အမှုပြီးမှငါပေးနှင့်သည့်အတိုင်းတင်တို့ရှိသည်များသည်အတီးအတီးပိုင်ထိုက်သောမြေသို့ပြန်လာရကြမည်ဟုတင်တို့အားငါမှားထား၏ထိုအခါယောရှုကိုလည်းသင်၏ဘုရားသခင်ထာဝရဘုရားသည်ဤရှင်ဘုရင်နှစ်ပါး၌ပြုတော်မူသောအမှုအလုံးစုံကိုသင်သည်ကိုယ်တိုင်မြင်ရပြီထို့တူထာဝရဘုရားသည်သင်ရောက်သမျှသောတိုင်းနိုင်ငံတို့၌ပြုတော်မူလိမ့်မည်ထိုသူတို့ကိုမကြောက်နှင့်သင်၏ဘုရားသခင်ထာဝရဘုရားသည်တင့်ဘက်၌စစ်ကူတော်မူမည်ဟုငါမှားထားလေ၏အငယ်23မှ29ထိုအခါထာဝရဘုရားကိုငါတောင်းပန်သည်ကားအိုအရှင်ထာဝရဘုရားကိုရောဒီကိုရောကျွန်အားတကူအာနုဘော်တော်ကို၎င်းအာကြီးသောလက်တော်ကို၎င်းပြဆပြုတော်မူပြီးကိုရောစီရင်၍တကူတော်ကိုပြသည့်အတိုင်းကောင်းကင်မြေကြီးပေါ်မှအဘယ်မည်သောဖျားပြုနိုင်ပါသနည်းအကျွန်ုပ်သည်ယော်ဒန်မြစ်တစ်ဖက်သို့ကူး၍ထိုကောင်းမွန်သောပြည်နှင့်လေဗနုန်တောင်မှဆ၍တင့်တယ်သောတောင်များကိုမြင်ရမည်အကြောင်းအခွင့်ပေးတော်မူပါဟုတောင်းပန်တော်လဲထာဝရဘုရားသည်တင်တို့အတွက်ငါကိုအမျက်ထွက်တော်မူသောကြောင့်ငါစကားကိုနားထောင်တော်မမူထာဝရဘုရားကလည်းတန်တော့ဤအမှုနှင့်ဆိုင်သောစကားကိုနောက်တဖန်မလျှောက်နှင့်ပိတကာတောင်ထိပ်ပေါ်သို့တက်ပြီးလျှင်အရှိအနောက်တောင်မြောက်လေးမျက်နှာသို့မျှော်၍ထိုပြည်ကိုကြည့်ရှုလော့ယော်ဒန်မြစ်ကိုမကူးရတို့ရတွင်ယောရှုကိုမှာခဲ့၍အားပေးလော့မဆထောက်ပင့်လော့သူသည်ဤလူမျိုးရှေ့မှသွား၍တင်မြင်ရသောပြည်ကိုအမွေခံစေရမည်ဟုငါအားမိန့်တော်မူ၏ထိုသို့ငါတို့သည်ဗက်ဖေဂုရမြို့တစ်ဖက်၌ရှိသောချိုင့်တွင်နေရကြ၏အခန်းကြီး၄အငယ်1မှ5အိုဣသရေလအမျိုးသားတို့သင်တို့သည်အသက်ရှင်၍သင်တို့ဘိုးဘေးကိုးကွယ်သောဘုရားသခင်ထာဝရဘုရားပေးတော်မူသောပြည်ကိုဝင်စားမည်အကြောင်းသင်တို့ကျင့်เสียဖို့ငါသွန်သင်သောစီရင်ထုံးဖွဲ့ချက်တို့ကိုနားထောင်ကြလော့ငါမှားထားသောစကား၌သင်တို့သည်အသစ်မသွင်းရအလျင်းမနှုတ်မပယ်ရငါမှားထားသည့်တိုင်သင်တို့ဘုရားသခင်ထာဝရဘုရား၏ပညတ်တော်တို့ကိုစောင့်ရှောက်ရကြမည်ထာဝရဘုရားသည်ဗာလပေဂုရကြောင့်ပြုတော်မူသောအမှုကိုသင်တို့သည်ကိုယ်တိုင်မြင်ရကြပြီဗာလပေဂုရ၌စီးကပ်သောသူအပေါင်းတို့ကိုသ
တင်တို့၏ဘုရားသခင်ထာဝရဘုရားသည်တင်တို့အထက်ကသုတ်သင်ပယ်ရှင်းတော်မူပြီတင်တို့ဘုရားသခင်ထာဝရဘုရား၌မှီဝဲသမျှသောတင်တို့မူကားယနေ့တိုင်အောင်အသက်ရှင်ရကြ၏တင်တို့သည်တွား၍ဝင်စားသောပြည်၌ကျင့်เสียဖို့ငါ၏ဘုရားသခင်ထာဝရဘုရားမှားထားတော်မူသည့်အတိုင်းစီရင်ထုံးဖွဲ့တော်မူချက်တို့ကိုတင်တို့အားငါတွင်တင်ပြီအငယ်6မှ7တို့ဖြစ်၍ထိုပညတ်တရားတို့ကိုကျင့်ဆောင်ကြလော့တို့ပြုလျှင်ထိုပညတ်တရားရှိသမျှတို့ကိုကြားရသောလူမျိုးများရှေ့မှတင်တို့၏ဉာဏ်ပညာသည်ထင်ရှားလိမ့်မည်သူတို့ကလည်းဤကြီးမြတ်သောလူမျိုးသည်အကယ်စင်စစ်ဉာဏ်ပညာနှင့်ပြည့်စုံသောအမျိုးဖြစ်၏ဟုဆိုကြလိမ့်မည်ငါတို့သည်ဆုတောင်းလေရာ၌ငါတို့ဘုရားသခင်ထာဝရဘုရားကြည်ရှုပြုစုတော်မူခြင်းကျေးဇူးကိုခံရသည့်ဤသူခြားသောဘုရားကြည်ရှုပြုစုသောကျေးဇူးကိုအဘယ်မည်သောလူမျိုးကြီးခံရသနည်းငါသည်ယနေ့သင်တို့၌ထားသောတရားအပေါင်းနှင့်အမျှဖြောင့်မတ်သောစီရင်ထုံးဖွဲ့ချက်တို့ကိုရသောအဘယ်လူမျိုးကြီးရှိသနည်းသင်တို့သည်ဟောရရပ်မှသင်တို့၏ဘုရားသခင်ထာဝရဘုရားရှေ့တော်၌ရပ်နေကြသောအခါကိုယ်တိုင်မြင်သောအမှုအရာတို့ကိုမမေ့မလျော့နောက်တစ်သက်လုံးနှလုံးသွင်းနိုင်မည်အကြောင်းကိုသတိပြုကြလော့ကိုယ်စိတ်နှလုံးကိုကြိုးစား၍စောင့်ရှောက်ကြလော့ထိုအရာတို့ကိုသားမြေတို့အားလည်းတွင်တင်ကြလော့ထိုအခါထာဝရဘုရားကလူများတို့ကိုငါထံမှစုဝေးစေလော့သူတို့သည်မြေကြီးပေါ်မှအသက်ရှင်သမျှသောကာလပတ်လုံးငါကိုကြောက်ရွံ့၍သားမြေတို့အားတွင်တင်စေခြင်းဟာငါစကားကိုကြားစေမည်ဟုငါအားမိန့်တော်မူသည့်အတိုင်းသင်တို့သည်အနီးတော်သို့ချဉ်ကပ်၍တောင်ခြေရင်း၌ရပ်နေကြ၏တောင်ထိပ်သည်မိုးကောင်းကင်အလယ်၌မီးလောင်လျက်မဲသောအဆင်းမိုးတိမ်တိုက်ထူထပ်သောမှောင်မိုက်နှင့်ပြည့်စုံလေ၏အငယ်7မှ14ထာဝရဘုရားသည်လည်းမိတဲကသင်တို့အားမိန့်မြွက်တော်မူ၏သင်တို့သည်တရံတော်ကိုမမြင်ရဘဲစကားတော်အတန်ကိုသာကြားရကြ၏သင်တို့ကျင့်เสียဖို့မှားထားတော်မူသောပရိညင်တရားဒီဟုသောပညတ်တော်10ပါးတို့ကိုမိန့်မြွက်၍ကြောက်ပြားနှစ်ပြားပေါ်၌ရေးထားတော်မူ၏သင်တို့သည်တွား၍ဝင်စားသောပြည်၌ကျင့်เสียဖို့သင်တို့အားငါတွင်တင်ရသောစီရင်ထုံးဖွဲ့ချက်တို့ကိုလည်းထိုအခါထာဝရဘုရားသည်ငါအားမှားထားတော်မူ၏အငယ်15မှ20ဟောရအရပ်၌ထာဝရဘုရားသည်မိတဲကသင်တို့အားမိန့်မြွက်တော်မူသောအခါမြည်သည့်အစင်းတရံကိုမျှမမြင်ရသည်ဖြစ်၍နောက်တဖန်သင်တို့သည်လူယောက်ျားလူမိန်းမတရံမြေကြီးပေါ်မှရှိသောတိရစ္ဆာန်တရံမိုးကောင်းကင်၌ပြန်တတ်သောငှက်တရံမြေပေါ်မှတောတတ်သောတိရစ္ဆာန်တရံမြေနှင့်ရာရေ၌နေသောငါးတရံရှိသောရုပ်တုကိုသင်တို့သည်ဖောက်ပြန်၍ကိုယ်အဖို့မလုပ်ရမည်အကြောင်းမိုးကောင်းကင်ကိုမျှော်၍နေလကျယ်များသည်ဟုသောမိုးကောင်းကင်တစားရှိသမျှတို့ကိုမြင်သောအခါသင်တို့၏ဘုရားသခင်ထာဝရဘုရားသည်မိုးကောင်းကင်အောက်၌ရှိသမျှသောလူမျိုးတို့အားဝေငှပေးကမ်းတော်မူသောထိုတစားတို့ကိုဝတ်ပြုကိုးကွယ်စေခြင်းဟာသူတစ်ပါးတို့သည်သွေးဆောင်၍မရနိုင်မည်အကြောင်းကိုသတိပြုကြလော့သင်တို့သည်ယနေ့၌ဖြစ်တဲ့ကဲ့သို့ထာဝရဘုရားအမွေခံတော်မူသောလူမျိုးဖြစ်စေခြင်းဟာသင်တို့ကိုအေဂုတ္တုပြည်တန်မီးဘိုတဲကနှုတ်၍ယူဆောင်တော်မူပြီအငယ်27မှ24ထိုမှတပါးထာဝရဘုရားသည်သင်တို့အတွက်ငါကိုအမျက်တော်ထွက်၍ငါသည်ယော်ဒန်မြစ်တစ်ဖက်သို့မကူးရမည်အကြောင်းနှင့်သင်တို့၏ဘုရားသခင်ထာဝရဘုရားသည်သင်တို့အမွေခံเสียဖို့ပေးတော်မူသောထိုပြည်မြတ်သို့မဝင်စားရမည်အကြောင်းကျိန်ဆိုတော်မူပြီတို့ဖြစ်၍ဤပြည်၌ငါတည်ရမည်ယော်ဒန်မြစ်ကိုမကူးရသင်တို့သည်ကူး၍ထိုကောင်းမွန်သောပြည်ကိုဝင်စားကြလိမ့်မည်သင်တို့၏ဘုရားသခင်ထာဝရဘုရားသည်သင်တို့၌ထားတော်မူသောပဋိညာဉ်တရားကိုမေ့လျော့၍သင်တို့ဘုရားသခင်ထာဝရဘုရားမြစ်တားတော်မူသောအရာတို့၏တရံရှိသောရုပ်တုကိုမလုပ်မည်အကြောင်း
ကိုသတိပြုကြလော့အကြောင်းမူကားသင်တို့၏ဘုရားသခင်ထာဝရဘုရားသည်လောင်သောမီးအပြစ်ရှိသည်ဟုယုံလွယ်သောဘုရားဖြစ်တော်မူ၏အငယ်25မှ31သင်တို့သည်သားမြေးတို့ကိုဖွားမြင်၍ထိုပြည်၌ကြာမြင့်စွာနေပြီးမှတဖန်ဖောက်ပြန်သဖြင့်တဒံတစုံတစ်ခုရှိသောရုပ်တုကိုလုပ်၍သင်တို့၏ဘုရားသခင်ထာဝရဘုရားအမျက်တော်ကိုနှိုးဆော်ခြင်းဟာရှေ့တော်၌ဒုစရိုက်ကိုပြုလျင်ကောင်းကင်မြေကြီးကိုသင်တို့တစ်ဖက်၌ယနေ့ငါတိုင်တည်သည်ကားသင်တို့သည်ယော်ဒန်မြစ်ကိုကူး၍ဝင်စားသောပြည်၌မကြာမမြင့်မီဆက်ဆက်ပျောက်ပြဲ့ရကြလိမ့်မည်ထိုပြည်၌တာရှည်စွာအသက်မရှင်ရရှင်းရှင်းဖြစ်စည်းခြင်းသို့ရောက်ရကြလိမ့်မည်ဒါဝရဘုရားသည်လည်းသင်တို့ကိုတပန်းအမျိုးသားတို့တွင်အရရက်ကွဲပြားစေ၍နှင်ထုတ်တော်မူသောသာသနာပလူတို့တွင်သင်တို့သည်နည်းနည်းကြံကျွင်းရကြလိမ့်မည်ထိုအရက်တို့၌လူလက်ဖြင့်လုပ်၍မမြင်နိုင်မကြားနိုင်မစားနိုင်မနမ်းနိုင်သောတစ်သားဖျားကြောက်ဖျားတို့ကိုသင်တို့သည်ဝတ်ပြုရကြလိမ့်မည်သို့တော်လည်းထိုအရက်တို့၌သင်တို့၏ဘုရားသခင်ထာဝရဘုရားကိုတဖန်ရှာလိုသောအခါစိတ်နှလုံးအကျွမ်းမဲ့ရှာလျင်တွေ့ရကြလိမ့်မည်သင်တို့သည်နောင်ကာလ၌ဒုက္ခဆင်းရဲကိုခံရ၍ဤအမှုအလုံးစုံတို့နှင့်တွေ့ကြုံသောအခါသင်တို့၏ဘုရားသခင်ထာဝရဘုရားထံတော်သို့ပြန်လာ၍စကားတော်ကိုနားထောင်လျင်သင်တို့၏ဘုရားသခင်ထာဝရဘုရားသည်တနာတတ်သောဘုရားဖြစ်တော်မူသောကြောင့်သင်တို့ကိုစွန့်ပစ်ဖြစ်စည်းတော်မမူသင်တို့ဘိုးဘေးတို့အားကျိန်ဆိုတော်မူသောဗြိညင်တရားကိုမေ့လျော့တော်မမူအငယ်32မှ40ဘုရားသခင်သည်မြေကြီးပေါ်မှလူကိုဖန်ဆင်းတော်မူသောနေ့မှစ၍သင်တို့မဖြစ်မီလွန်လေပြီးသောကာလပတ်လုံးမိုးကောင်းကင်တစ်ဖက်မှတစ်ဖက်တိုင်အောင်မေးမြန်းကြလော့ဤမြတ်လောက်ကြီးသောအမှုဖြစ်ဘူးသလောဤကဲ့သို့သောအမှု၏တည်င်းကိုကြားဘူးသလောဘုရားသခင်သည်မိတဲ့ကမိမ့်မွက်တော်မူတန်ကိုသင်တို့သည်ကြားတဲ့ကဲ့သို့အခြားသောလူမျိုးသည်ကြား၍အသက်ချမ်းသာရဘူးသလောသင်တို့၏ဘုရားသခင်ထာဝရဘုရားသည်အေဂုတုပြည်မှာသင်တို့မျက်မှောက်၌ပြုတော်မူတဲ့ကဲ့သို့စုံစမ်းခြင်းနမိတ်လက္ခဏာနှင့်အံ့ဘွယ်သောအမှုတို့ကိုပြခြင်းစစ်မှုကိုရောက်စေခြင်းအာကြီးသောလက်ယုံတော်ကိုဆန့်ခြင်းကြောက်မဲ့ဖွယ်သောယူပါယုံတို့ကိုပြခြင်းအပြင်အခြားတစ်ပါးသောဘုရားသည်တွား၍လူတစ်မျိုးထဲကတစ်မျိုးကိုမိမိအဖို့နှုတ်ယူဘူးသလောဒါဝရဘုရားသည်ဘုရားသခင်ဖြစ်တော်မူကြောင်းကို၎င်းကိုယ်တော်မှတပါးအခြားသောဘုရားမရှိကြောင်းကို၎င်းသင်တို့သိစေခြင်းဟာထိုအချင်းအရာတို့ကိုသင်တို့အားပြတော်မူပြီးသင်တို့ကိုတွင်တင်၍ကောင်းကင်တဲကစကားတော်တန်ကိုကြားစေတော်မူပြီးမြေကြီးပေါ်မှကြီးစွာသောမိတော်ကိုလည်းပြတော်မူ၍သင်တို့သည်မိတဲကစကားတော်ကိုကြားရကြပြီသင်တို့ဘိုးဘေးများကိုချစ်တော်မူသောကြောင့်သူတို့အမျိုးအနွယ်ကိုရွေးကောက်တော်မူပြီးသင်တို့ထက်အားကြီး၍များပြားသောလူမျိုးတို့ကိုသင်တို့ရှေ့မှနှင်ထုတ်တော်မူ၍ယနေ့ပင်ဖြစ်တဲ့ကဲ့သို့သူတို့မြေထဲသို့သင်တို့ကိုတွင်း၍အမွေခံစေခြင်းငှာမဟာတကိုးတော်အားဖြင့်အေဂုတုပြည်မှရှေ့တော်၌နှုတ်ဆောင်တော်မူပြီးတို့ဖြစ်၍ထာဝရဘုရားသည်အထက်ကောင်းကင်ပေါ်အောက်အရပ်မြေကြီးပေါ်မှဘုရားသခင်ဖြစ်တော်မူကြောင်းကို၎င်းအခြားတစ်ပါးသောဘုရားမရှိကြောင်းကို၎င်းယနေ့သိမှတ်၍နှလုံး၌တွေးမိကြလော့သင်တို့နှင့်တကွသားမြေးတို့သည်ချမ်းသာရခြင်းငှာ၎င်းသင်တို့၏ဘုရားသခင်ထာဝရဘုရားပေးတော်မူသောပြည်၌အသက်တာရှည်စေခြင်းငှာ၎င်းယနေ့ငါမှားထားသောပညတ်တရားတော်တို့ကိုစောင့်ရှောက်ရကြမည်ဟုမောရှေသည်ဟောပြောလေ၏အငယ်41မှ49ထိုအခါအိမ်နီးချင်းကိုအညှိုးမထားဘဲအမှတ်တမဲ့တတ်မိသောသူသည်ပြေး၍အသက်ချမ်းသာရသောမြို့သုံးမြို့တို့ကိုယော်ဒန်မြစ်အရှိနေထွက်ရာဘက်၌မောရှေသည်ခွဲထားလေ၏ထိုမြို့တို့၏အမည်ကားရုဗင်အမျိုးသားနေရာတောလွင်ပြင်၌ဘေဇာမြို့ဂတ်အမျိုးသားနေရာဂိလပြည်၌ယာမုတ်မြို့မနာရှေအမျိုးသားနေရာဗာရှန်ပြည်၌ဂေါလန်မြို့သည်
ဤ၍ကမောရှေသည်ဣသရေလအမျိုးသားတို့၌ထားသောတရားသူတို့သည်အဲဂုတ္တုပြည်မှထွက်သောနောက်ဟေရှဘုန်မြို့နေအာမောရိရှင်ဘုရင်ရှိဟုန်၏နိုင်ငံအတွင်းယော်ဒန်မြစ်အရှေ့ဘက်ဗက်ဖေဂုရမြို့တစ်ဖက်၌ရှိသောချိုင့်တွင်မောရှေဟောပြောသောသက်သေစကားစီရင်ထုံးဖွဲ့သောစကားသည်မောရှေနှင့်ဣသရေလအမျိုးသားတို့သည်အဲဂုတ္တုပြည်မှထွက်ကြသောနောက်ထိုရှင်ဘုရင်နှင့်ဗာရှန်ရှင်ဘုရင်ဩဃတည်းဟူသောယော်ဒန်မြစ်အရှေ့နေထွက်ရာဘက်၌နေသောအာမောရိရှင်ဘုရင်နှစ်ပါးကိုလှုပ်ကြံ၍သူတို့ပြည်ကိုအာနုန်မြစ်နားမှရှိသောအာရော်မြို့မှဆ၍ဟေရမုန်တောင်တည်းဟူသောဇိအုန်တောင်တိုင်အောင်၎င်းယော်ဒန်မြစ်အရှေ့ဘက်လွင်ပြင်နှင့်တကွလွင်ပြင်နှင့်ဆိုင်သောအိုင်နာအာဇုတ်ပိသခာမြို့တိုင်အောင်၎င်းသိမ်းယူကြ၏